The Real Happy Pay ဆိုတဲ့ဆောင်းလေးအနှစ်ချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့နန်းဝါပါ။လူသားတိုင်းဟာကိုယ့်ရဲ့အုံနောက်ကိုလူတို့လိုပြုပြင်ပြောင်းလဲခြင်းစိတ်ရှိကြပါတယ်။ဒါကြောင့်လေအုံနောက်ရဲ့စဉ်စားတွေးခေါ်နိုင်စမ်းတွေတိုးတက်လာစေဖို့အတွက်စကလုံးပဟေလိကစားနည်း Crossword Puzzle နဲ့ Sudoku ကစားနည်းတွေကိုစီးပွားရေးသမားတွေကဖန်တီးရောင်းချလာကြပြီးရောင်းအားလည်းအတော်ကောင်းခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဒီလိုကစားနည်းတွေကတကယ်ပဲအုံနောက်ကိုပိုကောင်းလာစေနိုင်ရဲ့လား။အဖြေကတော့ No ပါပဲ။သူတေသနာတွေရဲ့အဆိုအရဒီလိုစဉ်းစားဉာဏ်သုံးရတဲ့ကစားနည်းတွေဟာလူတယောက်ရဲ့ကစားပွဲကိုအောင်နိုင်စေတဲ့စွမ်းရည်ကိုသာတိုးတက်စေမှာဖြစ်ပြီးအုံနောက်တစ်ခုလုံးရဲ့စင်ချင်စဉ်းစားတွေးခေါ်နိုင်စွမ်းကိုတော့မတိုးတက်စေနိုင်ဘူးလို့ဆိုကြပါတယ်။ဒါဆိုရင်အုံနောက်ရဲ့စွမ်းဆောင်ရည်ကိုတိုးတက်စေနိုင်တဲ့နည်းလမ်းတွေကဘာတွေလဲလို့မေးစရာရှိလာပါပြီ။ဒီနေ့လေ့လာရမယ့် The Real Happy Pay Power Up Your Brain by Moving Your Body ဆောင်းထဲမှာအုံနောက်ရဲ့စွမ်းဆောင်ရည်နဲ့ပြုလည်ပြောင်းလည်မှု flexibility ကိုတိုးတက်စေမယ့်အရန်ကုန်လွယ်ကူရိုးရှင်းတဲ့နည်းလမ်းတစ်ခုကိုတင်ပြပေးထားပါတယ်။အဲ့ဒါကတော့ကိုယ်လက်လှုပ်ရှားလေ့ကျင့်ရဲ့ exercise တွေပါပဲ။အပြေးလေ့ကျင့်ခြင်းကြောင့်ပိုတော်တဲ့စန္ဒယသမားတယောက်ဖြစ်လာစေနိုင်တယ်ဆိုရင်လက်ခံနိုင်ပါသလား။လမ်းလျှောက်ခြင်းဟာလူသားတွေရဲ့အတွေ့အချက်စွမ်းရည်နဲ့စာဖတ်စွမ်းရည်တွေကိုတိုးတက်စေနိုင်တာကိုရောသိပါသလား။စာဖတ်သူအနေနဲ့ဒီပေါ်ပြချက်တွေကိုလက်ခံဖို့မယုံမရဲဖြစ်နေတယ်ဆိုရင်ဒီစာအုပ်ကိုစက်ဖတ်ကြည့်လိုက်ပါ။ဒီစာအုပ်ထဲမှာကိုလက်လှူရှားလေ့ကျင့်ခန်းတွေကအုံနောက်ဖွံ့ဖြိုးမှုအပေါ်တိတာထင်ရှားတဲ့အကျိုးသက်ရောက်မှုတွေရှိနေတယ်ဆိုတာကိုသိပ္ပံနေကြအချက်လက်တွေနဲ့လေ့လာဖတ်ရှုရပါလိမ့်မယ်။ဒီစာအုပ်ရဲ့ဆိုင်ရည်သူ Andreas Hansen ဟာဆွီဒင်နိုင်ငံရဲ့အကျော်ကြားဆုံးစိတ်ကြမ်းမာရေးဆိုင်ရာပါတဂူတစ်ယောက်ဖြစ်ပါတယ်။သူဟာအထူးကသမားတော်တဦးဖြစ်ပြီးဆွီဒင်နိုင်ငံ Karolinska တက္ကသိုလ်မှာလည်းစိတ်ရောဂါအထူးကဖြစ်ဆောင်ရွက်လျက်ရှိသလိုအောင်မြင်တဲ့ဆိုင်ရည်ဆရာတစ်ယောက်လည်းဖြစ်ပါတယ်။ဟန်ဆန်ဟာစေတိတ်ပံဆိုင်ရာဆောင်းမပေါင်း2000ကျော်ကိုပုံနှိပ်ထုတ်ဝေခဲ့ပြီးဆွေဒင် Bit Health Award နဲ့ Psychiatry Foundation Award တို့လိုစုပေါင်းများစွာကိုရရှိခဲ့ပါတယ်။ဒါ့အပြင်သူဟာ The Digital Educator of the Year Award ဆုအတွက်လည်းစကတင်စာရင်းဝင်ခဲ့သူတူဖြစ်ပါတယ်။ The Real Happy Place ဆောင်ရဲ့အနှစ်ချုပ်မဆုကိုတော့အောက်ပါအတိုင်းအခန်း၄ခန်းခွဲခြားဖော်ပြသွားမှာဖြစ်ပါတယ်။ပထမခန်းလေးချင်ခန်းနဲ့အုံနောက်ကျမ်းမာရေးဒုတိယခန်းလေးချင်ခန်းနဲ့စိတ်ဖိစီးမှုတတိယခန်းလေးချင်ခန်းနဲ့စိတ်ကြဝေဒနာစတုထခန်းလေးချင်ခန်းနဲ့စိတ်ပိုင်းဆိုင်ရာဆွမ်းဆောင်ရည်အခန်းတက်လေးချင်ခန်းနဲ့အုံနောက်ကျမ်းမာရည်အခုပထမဆုံးအနေနဲ့ကိုလက်လှူရှာလေးချင်ခန်းတွေကအုံနောက်ကိုဘာကြောင့်ကျမ်းမာစေသလဲဆိုတဲ့မေးခွန်းကိုအပြေရှာကြည့်ကြရအောင်ပါလေ့ကျင့်ခန်း exercise တွေကအုံနောက်ကိုကျန်းမာစေရခြင်းရဲ့ပထမအချက်ကတော့အုံနောက်ရဲ့စင်ကဲပြောင်းလဲမှုသဘောတရားနဲ့ဆက်စပ်နေပါတယ်။အုံနောက်ရဲ့စင်ကဲပြောင်းလဲမှုနဲ့ပတ်သက်ပြီးအရေးကြီးတဲ့အချက်တစ်ချက်ကတော့ဒီနေ့ကလူသားတွေရဲ့အုံနောက်ဖွဲ့စည်းပုံဟာလူငယ်တွေနှစ်ပေါင်း1000လောက်ကလူသားတွေရဲ့အုံနောက်ဖွဲ့စည်းပုံနဲ့တပုံစံနဲ့ရှိနေသေးတယ်ဆိုတဲ့အချက်ပါပဲ။အုံနောက်ရဲ့စင်ကဲပြောင်းလဲမှုနဲ့ပတ်သက်ပြီးအရေးကြီးတဲ့အချက်တစ်ချက်ကတော့ဒီနေ့ကလူသားတွေရဲ့အုံနောက်ဖွဲ့စည်းပုံဟာလူငယ်တွေနှစ်ပေါင်း1000လောက်ကလူသားတွေရဲ့အုံနောက်ဖွဲ့စည်းပုံနဲ့တပုံစံတည်းရှိနေသေးတယ်ဆိုတဲ့အချက်ပါပဲ။ဒါကြောင့်ခန္ဓာကိုယ်လှုပ်ရှားသွားလာမှုတွေဟာရှေးခေတ်လူသားတွေရဲ့အုံနောက်ဖွံ့ဖြိုးမှုကိုအကျိုးပြုခဲ့တယ်လို့ဒီနေ့ခေတ်လူသားတွေရဲ့အုံနောက်ဖွံ့ဖြိုးမှုကိုလည်းအကျိုးပြုနေသေးပဲလို့ယူဆနိုင်ပါတယ်။လူငယ်တွေနှစ်ပေါင်း1000လောက်ကရှေးခေတ်လူသားတွေဟာဆာဗာနာမြက်ခင်းပြင်မှာနေထိုင်ခဲ့ကြပြီးအမဲလိုက်ခြင်းနဲ့အသက်မွေးကြပါတယ်။သူတို့တွေဟာကြားရောက်လာတဲ့အန်ဒီယေတွေကနေလွတ်မြောက်နိုင်ဖို့နဲ့အစာအစာအမိုးအကာတွေရရှိစေဖို့အတွက်အချိန်တိုင်းရုန်းကန်လှူရှားပြေးလွှားနေခဲ့ကြရတာပါဇီဝပေဒါပညာရဲ့ဆိုင်ရာရှုထောင့်ကနေကြည့်ရင်စင့်ကဲပြောင်းလဲမှု evolution ဖြစ်စဉ်တစ်ခုဟာနှစ်ပေါင်းများစွာအချိန်ကြာမြင့်တက်ပြီးသက်ရှိမျိုးစိတ်တစ်ခုမှာအတိတ်ပဲရှိတဲ့ပြောင်းလဲမှုတစ်ခုဖြစ်လာဖို့အတွက်နှစ်ပေါင်း1000သို့မဟုတ်ဒီထက်ပိုပြီးကြာမြင့်နိုင်တယ်လို့ဆိုပါတယ်ဒီအယူအဆအရဒီနေ့ခေတ်လူသားတွေရဲ့ခန္ဓာကိုယ်အဖွဲ့အစည်းပုံနဲ့လှုပ်ရှားမှုဖြစ်စဉ်တွေဟာလူငယ်တွေနှစ်ပေါင်း100 1000 1000ခန့်ကလူသားတွေရဲ့ခန္ဓာကိုယ်အဖွဲ့အစည်းပုံလှုပ်ရှားမှုတွေနဲ့အတော်လေးတူညီကြပြီးအုံနောက်ဟာလည်းတိတာတဲ့စင်ကဲပြောင်းလဲမှုတစုံတရာမရှိသေးဘူးလို့ဆိုနိုင်ပါတယ်။တနည်းအားဖြင့်ဒီနေ့ခေတ်လူသားတွေရဲ့အုံနောက်တွေဟာဆာဗာနာမှာရှိနေကြဆဲပဲလို့ပြောရမှာပါပဲ။ဒါပေမဲ့ဒီနေ့ခေတ်မှာလူသားတွေရဲ့ရှင်သန်နေထိုင်မှုပုံစံတွေကတော့ဆာဗာနာထက်တိတိတတပြောင်းလဲလာခဲ့ပါပြီ။နှစ်ပေါင်း200လောက်အတွင်းမှာစိုက်ပျိုးရေးခက်ကနေစက်မှုခက်နဲ့အင်တာနက်ခက်တွေအထိပြောင်းလဲလာခဲ့ပါတယ်။ဒီနေ့ခေတ်လူသားတွေဟာအဆင်ပြေသက်သာမှုအရှိဆုံးလူနေမှုစနစ်အောက်မှာနေထိုင်နေကြရတာပါ။ဥပမာအားဖြင့်အစားအစာတစ်ခုရဖို့ဟ
ကိုရုံးကလိုကိုရိုင်းအမဲလိုက်မည်စရာမလိုတော့ပဲအွန်လိုင်းပေါ်ကနေအင်တန်ရရောက်မာယူစားတောင်းနိုင်တာမျိုးပေါ့ဒါပေမဲ့ဒီနေ့ကလူသားတွေရဲ့ကိုကာယဝိုင်းဆိုင်ရာဖြစ်လက်တွေ့ကြုံမှုကတော့ရှေ့ကလူသားတွေရဲ့တဝက်လောက်တောင်မရှိကြတော့ပါဘူးလူနေမှုပုံစံရဲ့ပြောင်းလဲမှုတော့အုံနောက်နဲ့ခန္ဓာကိုယ်ရဲ့ဆင်ခဲ့ပြောင်းလဲမှုနှုန်းထက်အများကြီးရှိရောက်နေတယ်လို့ဆိုနိုင်ပါတယ်အုံနော
ဒီပြဿနာတွေကိုဖြေရှင်းဖို့နီလန်ကတော့ဆာဗာနာမှာနေထိုင်ခဲ့တဲ့ရှေးခေတ်လူသားတွေလိုကိုလတ်လှုပ်ရှားမှုတွေပုံမှန်လှုပ်ဆောင်မှုပဲဖြစ်ပါတယ်။ဒီနေ့ခေတ်မှာလူနေမှုပုံစံတွေဘလောက်ပဲတိုးတက်တိုးတက်လူတွေရဲ့အုံနောက်ကတော့အသက်ရှင်ခွင့်ရနိုင်မှုပြေလွှာခဲ့ရတဲ့ဆာဗာနာမှာရှိနေသေးပဲဆိုတာကိုမှတ်မထားသင့်ပါဘူး။နေ့ဘက်မှာလေ့ကျင့်ခန်းလုပ်နေကြတာဟာဟိုးအရှင်ခေတ်ကအန္တရာယ်ကြောင့်အသက်လွတ်ပြေးရတဲ့အခြေအနေသို့မဟုတ်အစာရေစာရရှိဖို့ပြေးလွှားရှာဖွေရတာနဲ့အခြေအနေချင်းတူတယ်လို့ပြောလို့ရပါတယ်။ဒါကြောင့်အပြေးဆက်ပေါ်မှာပြေးနေခြင်းကိုအသက်ရှင်တန်မှုပြေးလွှားနေရတဲ့လုံဆောင်ချက်အဖြစ်နဲ့အုံနောက်ကအထိပ်ပဲကောက်ယူပြီးစိတ်ဖိစီးမှုနဲ့စိုးရင်ကြောက်ကြမှုတွေကိုလျော့ပါတတ်တာစီမှာဖြစ်ပါတယ်။ပြေးခြင်း run နဲ့အာယုံစူးစိုက်မှုကိုလည်းတိုးတက်စေပါတယ်။ရှေးခေတ်လူသားတွေဟာအန္တရာယ်ကနေလွတ်မြောက်ဖို့နဲ့အစာအစာရနိုင်ဖို့စာသားနာမျက်ခင်းပြင်ကိုဖြတ်ပြီးပြေးခဲ့ကြရပါတယ်။အမဲလိုက်တာပဲဖြစ်ဖြစ်အန်ဒီရယ်ကနေလွတ်ဖို့ပြေးရတာပဲဖြစ်ဖြစ်ပြေးလွှားနေချိန်မှာအာယုံစိုက်မှုဟာအရန်ကိုအရေးကြီးတဲ့ကိစ္စပဲဖြစ်ပါတယ်။အာယုံစူးစိုက်နိုင်ခြင်းဟာသူတို့အတွက်အသက်ရှင်သန်နိုင်စေတဲ့နည်းလမ်းတစ်ခုလို့လဲဆိုနိုင်ပါတယ်။ဒီနေ့ခေတ်လူသားတွေရဲ့အုံနောက်ဟာရှေးခေတ်လူသားတွေနဲ့ရှင်ကြည့်ရင်တိတိတတတိုးတက်ပြောင်းလဲခဲ့ခြင်းမရှိသေးတဲ့အတွက်ပြေးလွှားလှုပ်ရှားနေချိန်တွေမှာအသက်ဘေးကလွတ်မြောက်ဖို့ရုန်းကန်နေရတယ်လို့အုံနောက်ကမှတ်ယူပြီးအာယုံစူးစိုက်မှုကိုတိုးတက်လာစေပါလိမ့်မယ်။အခုဆက်ပြီးကိုလတ်လှုပ်ရှားလေ့ကျင့်ခန်းတွေကအုံနောက်ကျန်းမာရေးကိုကောင်းမွန်စေနိုင်တယ်ဆိုတာနဲ့ပတ်သက်တဲ့ဒုတိယအကြောင်းရင်းကိုလေ့လာကြည့်ကြရအောင်။အဲ့ဒါကတော့လေ့ကျင့်ခန်းလုပ်ခြင်းဟာအုံနောက်ရဲ့ပျော့ပြားမှု plasticity ကိုတိုးတက်လာစေနိုင်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။သာမန်လူတွေနားလည်နိုင်တဲ့စကားနဲ့ပြောမယ်ဆိုရင်တော့လူအုံနောက်ဟာမွေးဖွားချိန်ကအတိုင်းအပြောင်းလဲမရှိတသက်မသက်ရှိနေတာမဟုတ်ဘဲလိုအပ်တယ်လို့ပြောင်းလဲချိန်ညှိနိုင်စွမ်းရှိပါတယ်။အဲ့လိုပြုရင်ပြောင်းလဲနိုင်စွမ်းကိုအုံနောက်ရဲ့ပျော့ပြားမှု plasticity လို့ခေါ်ပါတယ်။ဒီအချက်ဟာအုံနောက်ရဲ့အရေးကြီးဆုံးစွမ်းရည်တစ်ခုလည်းဖြစ်ပါတယ်။လူသားတွေရဲ့စိတ်ဟာအရွယ်ရောက်လာတဲ့အခါငငယ်ကလိုထက်မြက်မနေတော့ပေမယ့်အုံနောက်ရဲ့ပျော့ပြားမှုကတော့ရှိနေသေးပါပဲ။လေးလာမှုတွေအရာအသက်80အရွယ်လူတဦးရဲ့အုံနောက်အာရုံကံဆဲတွေဟာလည်းပျော့ပြောင်းနေသေးပဲဖြစ်တယ်လို့သိရပါတယ်။ဒါကြောင့်အုံနောက်ဆိုတာပုံသွင်းပြီးမီးဖုတ်ထားတဲ့ကြွေတယ်လို့မဟုတ်ဘဲရှွတ်စည်းလို့ပုံသွင်းနိုင်တဲ့အရာတစ်ခုလို့ဆိုရမှာပါပဲ။ဒါဆိုရင်အုံနောက်ရဲ့ဆွမ်းဆောင်ရည်အပြောင်းအလဲဟာဘယ်အရာပေါ်အတိတ်ကမူတည်နေရလဲ။တချို့လူတွေကတော့အုံနောက်ရဲ့ထိရောက်ကောင်းမွန်တဲ့လှုပ်ဆောင်နိုင်စွမ်းဟာအုံနောက်ထဲကဆဲအရေးအတွက်ဒီဆဲတွေကြားကဆက်သွယ်နိုင်စွမ်းအုံနောက်ရဲ့ဒုတွေစရတွေအပေါ်မှာမူတည်ရလို့ယုံကြည်ကြပါတယ်။ဒါပေမဲ့ဆိုင်ရည်သူဟန်ဆန်ကတော့အုံနောက်ရဲ့ဆွမ်းဆောင်ရည်ဟာဒီအချက်တွေပေါ်မူတည်နေတာမဟုတ်ဘဲအုံနောက်ထဲကမတူညီတဲ့နေရာအသီးသီးရဲ့တစ်ခုနဲ့တစ်ခုဘလောက်အနီးကပ်ချိတ်ဆက်ဆောင်ရွက်နိုင်တယ်လဲဆိုတဲ့အပေါ်မှာသာမူတည်တယ်လို့ဆိုပါတယ်။အုံနောက်ရဲ့နေပဲ region အသေးသေးဟာသူတို့ရဲ့တည်ကြားလုပ်ငန်းဆောင်တာတွေကိုကိုစီကိုစီထိန်းချုပ်လုပ်ဆောင်ပေးကြပါတယ်။ဥပမာအပြင်အုံနောက်ရဲ့အရှိတ်ကျန်းပိုင် frontal lobe ဟာဆုံးဖြတ်ချက်တွေချတာပန်းတိုင်တွေချမှတ်တာနဲ့အနာဂတ်ကိုကြိုတင်တွေးတောတာတွေကိုလုပ်ဆောင်ပေးပြီး visual cortex လို့ခေါ်တဲ့အစိတ်အပိုင်းကတော့ရလာတဲ့ data တွေကိုသရုပ်ခွဲပြီးပုံရိပ်ဖော်တဲ့လုပ်ငန်းကိုဆောင်ရွက်ပေးပါတယ်။တကယ်လို့လူတစ်ယောက်ဟာစံတရားတီးကျင်နေဆိုရင်ဒီလုပ်ဆောင်ချက်ကိုလုပ်ဆောင်နိုင်မှု visual cortexmotor cortex, auditory cortex, parietal, temporal, frontal lobe စတဲ့အုံနောက်ရဲ့နေပယ်အသီးသီးကအစိတ်အပိုင်းတော်တော်များများချိတ်ဆက်လုပ်ကင်ကြရမှာဖြစ်ပါတယ်။ဒီလိုအုံနောက်ရဲ့နေပယ်အသီးသီးအကြားချိတ်ဆက်လုပ်ကင်နိုင်စွမ်းကိုကောင်းမွန်လာစေတဲ့အကြောင်းရင်းတွေမှာကိုယ်လက်လှုပ်ရှားမှု physical activity ဟာလည်းတစ်ခုအပါအဝင်ပါပဲ။ခန္ဓာကိုယ်လှုပ်ရှားမှု body movements တွေဟာစိတ်ခံစားမှုအာယုံစူးစိုက်မှုမှတ်သားနိုင်မှုဖန်တီးနိုင်မှုနဲ့စိတ်ဖိစီးမှုတန်ခံနိုင်ရှိမှုတွေကိုတိုးတက်စေနိုင်ပါတယ်။ဒါအပြင်ကိုယ်လက်လှုပ်ရှားမှုတွေကြောင့်အုံနောက်ကလက်ခံရရှိတဲ့အချက်အလက်တွေကိုလင်းလင်းမြန်မြန်တွက်ချက်နိုင်စွမ်းနဲ့တွေးခေါ်နိုင်စွမ်းတွေကိုလည်းတိုးတက်လာစေတာကိုတွေ့ရပါတယ်။ဒီအချက်တွေအားလုံးကိုလည်းနောက်လာမယ့်အခန်းတွေမှာသိပ္ပံနည်းကြအကျေတဝန်းဖော်ပြသွားအောင်ပါပါ။ဒီစာအုပ်ရဲ့ပထမပိုင်းကိုခြုံပြောရမယ်ဆိုရင်တော့လူသားတွေရဲ့အုံနောက်ဖွဲ့စည်းပုံဟာလွန်ခဲ့တဲ့နှစ်တသောင်းခန့်ကလူသားတွေရဲ့အုံနောက်ဖွဲ့စည်းပုံအတိုင်းပဲဖြစ်တဲ့အတွက်ရှေးခေတ်လူသားတွေလှုပ်ရှားလှုပ်ကင်ခဲ့ကြသလိုပုံမှန်ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေဆောင်ရွက်ခြင်းဟာအုံနောက်ဆွမ်းဆောင်ရည်ကိုပိုပြီးတိုးတက်လာစေမှာဖြစ်ပါတယ်။
ချိန်တည်းမှာပဲအုံနာဟာဘဝတစ်ဆောင်လုံးအသက်အရွယ်မရွေးအပြောင်းအလဲလုပ်နိုင်တဲ့ပျော်ပြားမှုမျိုးရှိနေတဲ့အတွက်ကိုယ်လက်လှူရှာနေတဲ့ငန်းတွေကနေအုံနာဆွမ်းဆောင်ရည်တွေတစ်ဖြည်းဖြည်းတိုးတက်လာအောင်ဖန်တီးပြုလုပ်နိုင်မှာဖြစ်ပါတယ်။ အခက်နဲ့လေ့ကျင့်ခန်းနဲ့စိတ်ဖိစီးမှုပထမဆုံးအနေနဲ့လေ့ကျင့်ခန်းလုပ်ခြင်းကစိတ်ဖိစီးမှု stress ကိုတတ်တာစေနိုင်ပုံကိုဖော်ပြသွားမှာဖြစ်ပါတယ်။ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေဟာလူသားတွေရဲ့စိတ်ဖိစီးမှုကြောင့်ဖြစ်ပေါ်လာတဲ့တုံ့ပြန်မှု stress response တွေကိုတတ်တာစေပြီးစိုးရိမ်စိတ်နဲ့ကြောက်ရွံ့စိတ်တွေကိုရောကြစေနိုင်ပါတယ်။ဒီနေရာမှာစိတ်ဖိစီးမှုကြောင့်ဖြစ်ပေါ်လာတဲ့တုံ့ပြန်မှု stress response ဆိုတာကိုနည်းနည်းထပ်ပြီးလေ့လာဖို့လိုအပ်လာပါပြီ။ လူတရားဟာတခြားလူတရားနဲ့တခုခုကိုငင်းခုန်ကြပြီးစိတ်လှုပ်ရှားလာတဲ့အခါအုံနာရဲ့စိတ်ခံစားမှုဗဟိုဌာန emotional center ဖြစ်တဲ့အက်ဒမစ်လာဟာအသက်ဝင်လာပြီးတိုက်ခိုက်မလားထွက်ပြေးမလား fight or flight ဆိုတဲ့ခံစားချက်မျိုးဖြစ်ပေါ်လာစေပါတယ်။ဒီလိုအက်ဒမစ်လာရဲ့လှုပ်ရှားမှုကနေဆက်ဆက်ပြီးကြောက်ကရဲ့အပေါ်ဘက်မှာရှိတဲ့ adrenal glands ဟာ cortisol လို့ခေါ်တဲ့ဓာတ်မျိုးကိုထုတ်ပေးပါတယ်။ဒီ cortisol ဟာစိတ်ဖိစီးမှုကိုဖြစ်စေတဲ့ဟော်မုန်းတစ်မျိုးဖြစ်ပြီး dead hormone လို့လည်းသိကြပါတယ်။ကော်တီဆိုလ်ရဲ့အများကြီးထုတ်လွှတ်လိုက်တဲ့အခါခန္ဓာကိုယ်နဲ့အုံနာမှာပြင်းထန်တဲ့အချက်ပေးမှုတွေရလာပြီးအသက်ရှူမြင်လာတာနှလုံးခုန်တန်တွေမြင်လာတာသွေးပေါင်တက်လာတာတွေလိုရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေဖြစ်လာပါတယ်။ဒီဖြစ်စဉ်တွေကိုစိတ်ဖိစီးမှုကြောင့်ဖြစ်ပေါ်လာတဲ့တုံ့ပြန်မှု stress response လို့ခေါ်ပါတယ်။ဒီတုံ့ပြန်မှုတွေကအက်ဒမစ်လာကိုတဖန်ထပ်ပြီးလှုံ့ဆော်ပေးကြပြန်ပါတယ်။ဒီလို stress response တွေနဲ့ အက်ဒမစ်လာတို့အကြအပြန်အလှန်လှုပ်ဆောင်မှုကြောင့်စိတ်ဖိစီးမှုဟာတဖြည်းဖြည်းနဲ့ပိုပိုပြီးမြင့်တက်လာတော့တာပါပဲ။ဒါဆိုရင်ကိုယ်လက်လှူရှာမှုကစိတ်ဖိစီးမှုနဲ့စိုးရိမ်သောကစိတ်တွေကိုဘာကြောင့်တက်တာစေနေတာလဲဆိုတာကိုဆက်ပြီးလေ့လာကြည့်ရအောင်ပါ။ပထမအချက်ကတော့ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေဟာအုံနောက်ထဲမှာရှိတဲ့စိတ်ဖိစီးမှုကိုထိန်းချုပ်ပေးတဲ့ brain net တူတဲ့အစိတ်အပိုင်းတွေကိုအားကောင်းလာစေတဲ့အချက်ပါပဲ။စိတ်ဖိစီးမှုကို break up ပေးနိုင်တဲ့အုံနောက်ရဲ့ပထမဆုံးအစိတ်အပိုင်းကတော့လေ့လာမှုနဲ့မှတ်သားမှုတွေကိုအဓိကလှုပ်ဆောင်ပေးတဲ့ hippocampus ဖြစ်ပါတယ်။ thalamus နဲ့ medial temporal lobe တို့ရဲ့ဈာမတည်ရှိတဲ့ hippocampus ဟာ amygdala ကြောင့်ဖြစ်ပေါ်လာတဲ့စိတ်ဖိစီးမှုတွေကိုထိန်းညှိပေးနိုင်ပြီး stress response နဲ့စိတ်ခံစားမှုတွေကိုထိန်းချုပ်ပေးနိုင်ပါတယ်။ဒါပေမဲ့ hippocampus ရဲ့ brake ပြား brake pad တွေဟာကြာလာရင်ပျက်စီးသွားနိုင်ပါတယ်။ Admitla ကတောက်လျှောက်ဖိအားပေးလာတဲ့အခါမျိုးမှာ hippocampus area စိတ်ဖိစီးမှုဟော်မုန်းတွေနဲ့ထိတွေ့ရမယ်များတဲ့အတွက်သေဆုံးသွားကြပြီး hippocampus ရဲ့အရွယ်အစားဟာလည်းတင်းငယ်လာပါလိမ့်မယ်။အဲ့လိုမဖြစ်အောင်ကာကွယ်နိုင်မယ့်နည်းလမ်းတစ်ခုကတော့ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေပါပဲ။ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေကိုပုံမှန်လုပ်ဆောင်ပေးခြင်းဟာ hippocampus ရဲ့စိတ်အသစ်ဖြစ်ပေါ်မှုကိုအထောက်အကူဖြစ်စေပြီးစိတ်ဖိစီးမှုကိုကောင်းကောင်းထိန်းချုပ်လာစေနိုင်ပါတယ်။ စိတ်ဖိစီးမှုကို break up ပေးနိုင်တဲ့ဒုတိယအစိတ်အပိုင်းကတော့အုံနောက်ရဲ့ရှေ့ဘက်ခြမ်း frontal lobe ပဲဖြစ်ပါတယ်။frontal lobe ဟာတွေးတောမှုတွေကိုအဓိကလှုပ်ဆောင်ပြီးအထူးသဖြင့်တော့ frontal lobe ရဲ့အရှေ့ပိုင်းဖြစ်တဲ့ prefrontal cortex ဟာလူတွေကိုမသင့်လျော်တဲ့အပြုတ်အမှုတွေမလုံးမိစေဖို့အတွက်ချင့်ချိန်နိုင်စေပါတယ်။ဥပမာအားဖြင့်လေရင်စီးနေတုန်းလေရင်တုန်ခါမှုကိုတွေ့ကြုံရတဲ့အခါလေရင်ပြတ်တော့မှလာလို့ရုတ်တရက်တွေးကြောက်လာတတ်ပါတယ်။ အဲ့ဒီအချိန်မှာအက်ဒမစ်လာရဲ့ခန္ဓာကိုယ်အပေါ်ပြင်းထန်တဲ့အချက်ပေးမှုကြောင့်ကြောက်ရွံ့တုန်လှုပ်မှုကိုခံစားရတာပါ။ဒါပေမဲ့ frontal lobe ကဒီကြောက်စိတ်ကိုကြိုးကြောင်းဆင်ခြင်မှုနဲ့ထိန်းညှိပေးပါတယ်။ဒီလိုလေရင်တုန်ခါမှုဖြစ်တာကသမယိုးကျဖြစ်စဉ်တစ်ခုပါပဲ။ပြတ်မကျနိုင်ဘူး၊မကြောက်နဲ့လို့ frontal lobe ကတတိပေးတဲ့အတွက်မလိုအပ်ဘဲတတိလက်လွတ်ရန်တန်ပြုတ်မှုမိတာတွေကိုအချိန်မီတားဆီးနိုင်ပါလိမ့်မယ်။ ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေလှုပ်ဆောင်ခြင်းဟာ frontal lobe ကိုပုံမအားကောင်းစေပါတယ်။လေ့ကျင့်ခန်းလှုပ်ခြင်းကြောင့်အုံနောက်ကိုသွေးထောက်ပံ့မှုပိုကောင်းလာပြီး frontal lobe မှာသွေးကြောအသစ်တွေဖြစ်ပေါ်လာစေပါတယ်။နောက်ပြီးလေ့ကျင့်ခန်းလှုပ်ခြင်းဟာ frontal lobe နဲ့ amygdala ကြားမှာပုံမကောင်းမွန်တဲ့ဆက်သွယ်မှုကိုဖန်တီးပေးနိုင်ပြီး frontal lobe ဟာ amygdala ကိုထိတိယရောက်ထိန်းချုပ်နိုင်စွမ်းရှိလာပါတယ်။ပုံမလေ့ကျင့်ခန်းလှုပ်ခြင်းဟာ frontal lobe ရဲ့ စွမ်းဆောင်ရည်ကိုတိုးတက်လာစေသလို frontal lobe ရဲ့အရွယ်အစားကိုလည်းကြီးထွားလာစေပါတယ်။ ဒါပေမဲ့ frontal lobe ဟာ amygdala ကိုမှတ်မှန်ကန်ကန်ထိန်းချုပ်နိုင်မှုအတွက်လအနည်းငယ်လောက်အချိန်ယူရတာကြောင့်ပုံမှန်ဆွဆွမြဲမြဲလေ့ကျင့်ခန်းလုပ်ဖို့တော့လိုအပ်ပါလိမ့်မယ်။လေ့ကျင့်ခန်းတွေကစိတ်ဖိစီးမှုတွေနဲ့စိုးရိမ်သောကတွေကိုထိန်းချုပ်နိုင်ရခြင်းရဲ့ဒုတိယအကြောင်းရင်းကတော့အုံနောက်ရဲ့မီးသတ်စေဘူး fire extinguisher ကိုအားကောင်းစေခြင်းကြောင့်ပဲဖြစ်ပါတယ်။အုံနောက်ရဲ့မီးသတ်စေဘူးဆိုတာကတော့နန်နီနျူရွန်း လို့သိထားကြတဲ့ gamma aminobutyric acid gaba cell ပါပဲ။ gaba cell ရာအုံနောက်တွေရဲ့အလွန်အကျွံရောက်ရက်ခတ်မှု hyperactivity တွေကိုမီးသတ်စေဖျန်းသလိုနှိမ့်သက်ပေးနိုင်တာကြောင့်အုံနောက်ကိုအေးပြီးသက်တမ်းရာရစေပါတယ်။
Yet, Muy Siwane, Gola Losha, Litan Ganoa, Digava Seri Wotong in Tetra Nazi, Nilan Ribabe. Tabimet Dinilan Tonguma, Yen and Muy Siruha, along as John Sola Mugu Piercibi, Tama Ego Tika Sinata, Litan and Lutinada, Gava Sesrigo, Petra Sujo Mashibe, Lunso Pina made Nilan Piapari. Litan Ganiga, Sapisimune, Soin Tokari with your Jazzi, Tatia Atang Yaro, Sapisimuja, Ona Piercimugo, Kawe Bidem Piapari, Sapisimu Kazani Atima. Kanakoa, Kainurinai Lukore, Daru Pisirigo, Tolu Bibari, Kainurinango, Sepizimuzan Toponare, Daru Pisi, Step Madapolilo Le Kawari, T Daru Pisiria, Onago Pisis in Aine, and Yashi Pisiriba, Tabime Kanakoa, Jatari, Gunine, Kainurinango, Tapia Zebi, Onosimia, Pianetasi Pina Mari, Solurangaro, Jatari, Akan Lili, Sepizimu, Kanayashi Lili, Sure, Tape Bami. Lila Muria, Jotari Tama, Pubin Bianle Muri Pilo Pitani, Muscular Transgenic Rest, Jotima, Strut Respond Popo Lanaji, Shone Tarago to Yamani, Di Jotuye, Nev Joria, Stinia Lutandalo, Taude Kaimanibi, Elia Susu, Tomoho, Jelane Sunya Tanigura, Jayonje Mashirago to Yamani. Tata, Litting and Lobi, Jotarigo, Tamala on Litting Tiha, Sepizimugo, Takayama, Akuni Pina Nilubio Mapsabani. The last so you know, Kola Loshan leading a physical exercise, say PC Mugo Tinto Pidalo, oh no yet mean him that in Lunyan Singo Akan Zebi, say PC Muta, oh no, my PSIA only, Kawa Pina Tonigo, Nali Nala Babi. Akusalabi, disarm my attempt, Butani, say Loshamu, nervous nene, so you dog, and Zaidi Rigo, Tatas in a leading and you go, Popia Pita Mapjabani. လေ့ကျင့်ခန်းတွေထဲမှာသွေးလည်ပတ်မှုကောင်းစေတဲ့လေ့ကျင့်ငန်း၊ကာဒီယိုဗက်စကူလာထရိနင်းနဲ့ကြွတားတန်မာစေတဲ့အင်အားသုံးလေ့ကျင့်ငန်း၊စထရိတ်ထရိနင်းဆိုပြီးနှမျိုးနှစ်ဆရှိပါတယ်။ကလေးတွေရောအရွယ်ရောက်ပြီးသူတွေပါမကျန်၊လူတိုင်းလူတိုင်းဟာအဲ့လိုကာဒီယိုဗက်စကူလာလေ့ကျင့်ငန်းတွေနဲ့စထရိတ်လေ့ကျင့်ငန်းတွေကိုနှမျိုးလုံးအလှည့်ကျလုံဆောင်ပေးဖို့လိုအပ်ပါတယ်။ဒါပေမ
ဒီကလေးကျင့်ခန်းနေတယ်မှာအေရိုဗစ်လေ့ကျင့်ခန်းတွေကတော့အကောင်းဆုံးပါပဲ။ထိရောက်မှုရှိဖို့အတွက်တော့အေရိုဗစ်လိုကာဒီယိုဗက်စကူလာလေ့ကျင့်ခန်းတွေကိုအနည်းဆုံးမိနစ်20လောက်ထိလုပ်ဆောင်ပေးဖို့လိုအပ်ပါတယ်။တကယ်လို့ခံနိုင်ရှိရဆိုရင်တော့မိနစ်30ကနေ40-50မိနစ်လောက်အထိလုပ်ဆောင်နိုင်ပါတယ်။တပတ်မှာအနည်းဆုံးနှစ်ချိန်သုံးချိန်လောက်ထိကာဒီယိုဗက်စကူလာလေ့ကျင့်ခန်းတွေကိုလုပ
ban tuan si lezen ngam yugu da bako da jay lao bilo bita maari. Tapi me, sumyore sikta yane suyin tokari wu kansa niya turi garo lezen ganyi bie a intensity gu kiyu da saik chenyi te maari. Palu le suro, sasa jema, tientan ni lezen ngam yugu lung me suyin, suyin zi gu pobi tula si nai lu baami. Ta zang kuye kena gubo muti bi lezen ganyi bie a wu pipi jeme tu da ba. Tike lu a chang chang chang. Nalong kong nung, nyan ang lupo maten dore duri atra karo, lan shao de li zin ngang ulo saan bie te maari. Lan shao zin haa, ta chan li zin ganri lao do, ti ya mu ma shiwe me, suyen chang chang mu guro, atai liyao handa bie nai maari. Akantong, li zin ganri, sai chan widana. Kulan lo chan li zin ganri haa, thai lan chan yo mu, nervous nane, suyen doka anxiety digu, shoba se yung da maka. Saita cha mu depression go ba piao khen se bi saipyo shi mu go phit paw sin nai ma de. Tute tana re ya ko ka ya le chen gan ne saung ya chin ha saiku ta mu khan yung de lo be saita wedana re go tat ta sin nai mi saita re a che ani go pyan yak nai che le ne de lo ti ya ba de. Le chen gan lout tu re ma 6 la a twin nakon mula saita yoga pyan paw lan nai chin ha sewa ne ku ta tu re that 3 mon 2 pon khan yoe nei da go twi ya ba de. Ko ka ya le chen gan re ya au nau go pyo shwin se de se lo Happy Perigo, Tolo Pininaja, Seja Yoga, Lakanarigo, Tota Gamolazi, Jempiabani. Diniama, Happy Pesura, Ona Demi Oza Pite, PDNF Ne, Ona Ota Machima Pielu Ade, Tarubisi Pite, Topama, Serotonine, Noradrenaline, Sore Tepiasi Domurigo Union Tarawa. The Tepiasi Riha, Ona Sere Attending, Sutter Chesana, Sanya Baby, Seikan Saja Dipo, Tayamushi, Drabani Piabani. To the P, BDNFR,
ဒီကိစ္စကိုအနောက်ဆဲတွေကိုဖျက်ဆီးမဲ့အရာတွေကိုကာကွယ်ပေးနိုင်တယ်လို့အနောက်ရဲ့ပြောပြမှုပလတ်စတစ်စီတီကိုတိုးတက်စေတဲ့အတွက်ဆဲအချင်းချင်းချိတ်ဆက်မှုကွန်ရက်ကိုပုံမှုအားကောင်းစေပါရင် PDNF တွေညှော်နေလာတဲ့အခါမှာလဲစိတ်ကြရောဂါကိုဖျက်ဆီးတတ်ပါရင်စီးဝါးရည်နဲ့ကုသခြင်းဟာဒိုပါမိုင်းဆီရိုထိုနင်းနဲ့ နိုရာဒရနလင်းတို့ကိုတိုးတက်စေနိုင်ပေမဲ့ PDNF ပမာဏကိုတော့တိုးတက်စေနိုင်ခြင်းမရှိပါဘူး။ကိုယ်ခန္ဓာလေ့ကျင့်ခန်းတွေဆောင်ရွက်ခြင်းကတော့ဒိုပါမိုင်း၊ဆီရိုထိုနင်းနဲ့နိုရာဒရနလင်းတို့ကမှဖြစ်ပါမယ်။ဆီရိုထိုနင်းနဲ့နိုရာဒရနလင်းတို့ကမှ PDNFပမာဏကိုပါမြင့်မားလာစေနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်အုံနောက်အတွက်စက်မှန်နဲ့ပျော်ရွှင်မှုစေလို့ဒရီယာဟက်ပီဖေးဟာကိုလက်လှူရှာလေ့ကျင့်ခန်းတွေလို့ပြောရမှာပါပဲ။ဒါဟာဒီစာအုပ်ရဲ့နာမည်ကိုဒရီယာဟက်ပီဖေးလို့ပေးထားရခြင်းရဲ့အကြောင်းရင်းလည်းဖြစ်ပါတယ်။ ဒီအချက်ကိုတရိတ်ဆန်တွေနဲ့စမ်းသပ်ကြည့်တဲ့အခါမှာလဲအုံနောက်ဟာပထမဆုံးလေ့ကျင့်ခန်းလုံဆောင်ပြီးချိန်မှာတော့ PDNF တွေပို့ပြီးထုတ်ပေးနိုင်လာပါတယ်။အထူးသဖြင့်သွေးလည်ပတ်မှုကိုအားကောင်းစေတဲ့ကာဒီယိုဗက်စကူလာလေ့ကျင့်ခန်းတွေဟာ PDNF ထုတ်လုပ်မှုကိုတိတိတသားတိုးတက်စေနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်အုံနောက်ရဲ့ဓာတ်မြေဩဇာဖြစ်တဲ့ PDNF ပမာဏကိုပိုများလာစေခြင်းနဲ့ဆိုရင် aerobic လေ့ကျင့်ခန်းတွေမမြတ်လုပ်ပြီးနှလုံးခုန်နှုန်းတွေမြန်ဆန်လာဖို့ကြိုးစားရမှာဖြစ်ပါတယ်။ ဆိုင်ရည်သူအကြံပြုထားတဲ့စိတ်ကြွေဒနာကိုတတ်တာပြောက်ကင်းစေတဲ့ကိုယ်ကာယလေ့ကျင့်ခန်းကတော့အပြေးလေ့ကျင့်ခြင်းပါပဲ။လူတိုင်းဟာကိုယ်ရောစိတ်ပါကျန်းမာစေဖို့အတွက်အပြေးလေ့ကျင့်ကြဖို့လိုအပ်ပါတယ်။ပြီးတဲ့အခါမှာပုံမှန်ခြေလှမ်းနဲ့ပြေးဖို့လိုအပ်ပြီးခန္ဓာကိုယ်မှာအထိုက်အလျောက်ချွေးထွက်ပြီးမောပန်းသွားဖို့လိုအပ်ပါတယ်။တခြားကာဒီယိုဗက်စကူလာလေ့ကျင့်ခန်းတွေနဲ
ลิจิงเงินจะขาดลงอีกไม่แน่ต้องใช้ลิจิงเราที่จ่ายเต็มไปแต่ปรากฏต้องใช้สามเอ็ดปีมาเพื่อไปลิจิงเงินเปลี่ยนอาบมานาการ์โรโกลงในเนี่ยมีสองอัตราใหญ่คนนั้นเสียการนั่งรถตัดสิทธิ์เต็มมาเลยแต่แกลูกกว่าตีมาเปลี่ยนแทนเนี่ยอัตยาซาใช้จ่ายเวลานานเราไปแค่สายอะไรส่วนเนาะลิจิงเงินปงมันเล่าตัวเองใช้ต้องเสียเราลุ่มมาหมดแล้ว แต่ปรากฏต้องจำเป็นไหมตัวมโหฬารรู้เรื่องงานมีกูเรื่องสังหารมันเล่าจานลูกเป็นเมื่อส่วนชอบไปเล่าจานในอาคารมันตีตาในชาเลติกูด้วยมีลายอาบาลีไหมแต่เป็นไหมเนเน่เป็นเนี่ยใช้จ่ายเวลานานแค่สามเดือนตุลิการอเรื่องงานจะคู่เดียวกูไปอาโก้ในลูกไม่ยานายไหมน้าเลยแต่จานในเสียวเนี่ยปมมันจะตาเปียมาเพียบไปดีลูนาริการอเสียวเนี่ยมาตายไหมไหมเสียวมีเวรมือเจ้าไรดาวิมาเล่าเต็มมาบุ ตัวเราจะการอเลี้ยงเงี้ยเนี่ยเสียว่ากูตามมือกูเทวีสามเยี่ยงเงาเก้าสองนี่แหละมาไหมช่างพี่อาเมย์สวยเนาะก็เล่าเรื่องเลี้ยงเงี้ยเนี่ยเสียพี่สิมูเน่สวยทุกสวยทุกเรื่องมือกูชอบปัตตาสินในมาไหมแต่เรื่องมันก็เลี้ยงเงี้ยเนี่ยดูเรื่องกูปมมือพี่เชื่อละกูยินในเนี่ยด้วยเสียใจเยอะกับเรื่องกูกูใจเนี่ยมาอัตรากูพี่สินในเนี่ยพี่เชื่อมือเสียลงเรื่องแบบพี่ปานิง อาการเลยลิจิงเงี้ยเนี่ยใช้ไปใช้ยาสั่งสั่งยี่ที่เอกมาโรก็เล่าเรื่องลิจิงเงี้ยเล่าเช่นละใช้ไปใช้ยาสั่งสั่งอยู่ในพิธีมันเนี่ยอายุสุดสายมูเน่ที่เทรนพันดีมูริโกเป็นลูกตายมูริชิเอสุราพบยาตามาพิบานิยังสาวเนี่ยลิจิงเงี้ยแม่ยังปกเก่าสิเนี่ยจะกูลีลาจียาออกมาลูดารีใช้ไปใช้ยาสั่งสั่งยี่อัตตาจีลาเนี่ยมีตะเพียบจ้าเซนลาดาปานิ อัตุตพิมันยังช่วยลาเจมันมอริลอสฮะลูจิเรมาอัติตาสงพัฒนาตะคูบาวิดีลูพิลายาละฮะอัตตาอยู่ยาละนี่เอ็มยาองนาวเย่มันยังทานาเพรสเมมอริสันดาพิเดเฮปโปแคมเปสตะพิบินิจงลาจิงยองพิบานิกุลาลูจันลิจิงเงินิสามยัตเซียเฮปโปแคมเปสอยู่เอซาจงเอ็นลาจิงโอเยตันเซบิมันยังอุตุตัสีบานิกุกายาลิจิงเงินิกุกาลาเชจ้าปงแมนสามยัตุเรมาเฮปโปแคมเปสอยู่เอซาปูจิงนาลาโกตุยาตุลู ชีพิตาเฮปโปแคมเปสเซริโกเล่แต่จะพิสิทธิ์หาตัวยาวันลีลาโมตะคุยยาตะลงกางกางเนี่ยเช่นจะจานลงอะไรลิจิงกันมิวกูปมันลูกเคเรปโกรีเอเฮปโปแคมเปสฮะลงว่าจงเห็นตัวเจมชีเบนี่ยังไงโน้ตที่จีนอะไรลุสงวันลีไม่เนี่ยต้องเสียเราตาวิปีเมตัวมโหคิวเวเวแล้วชอบปีเมสวยเมไม่ยังปูกางลาเซวัดละลงลาบาวิถ้าหาลิจิงกันลูกเช่นจังไม่ยังงูปูกางลาเซเดปัตมาอาจารย์ยามาวิ ก็เล่าเรื่องลิจิงเงี้ยหนึ่งอ่ะแม่ยังอุปกรณ์สิ่งเดียวที่อยากจะเอาเงินเราแม่ยังเล่นจ้าแม่โมรีพาร์ทวิสติโกเชื่อเรื่องสิ่งที่แม่พี่ป่านิลิจิงเงี้ยเล่าเช่นฮะชีวิตเราเอาหน้าเซตคนนี้ทุกจ้าปุ่มมือกำมือเนี่ยใช้เสื้อมือดีกว่าลูกสาวในลาสิตลูเสื้อติดตัวเย่แต่ชาเซรีเนจินิมุยาไม่พอใจ
shaking hands ကိုလည်းတိုးတက်စေလို့သိရပါတယ်။အုံနောက်ရဲ့ hippocampus ထဲမှာရှိတဲ့မျိုးပီဇာပစ္စည်း genetic material တွေဟာအုံနောက်ဆဲတွေဖွံ့ဖြိုးကြီးထွားမှုနဲ့ချိတ်ဆက်ဆောင်ရွက်မှုပစ္စည်းတွေကိုတာဝန်ယူလုပ်ဆောင်ပေးပါတယ်။ဒါပေမဲ့တက်တန်းရှင်းလာတဲ့ hippocampus မှာတော့အဲ့လိုတိုးတက်မှုပစ္စည်းတွေဟာတဖြည်းဖြည်းနဲ့အားနည်းလာပါလိမ့်မယ်။ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတွေလုပ်ပေးခြင်းကတော့အဲ့ဒီမျိုးပီဇာပစ္စည်းတွေရဲ့အိုမင်းရှင်ရုံမှုကိုရောပါတတ်တာစီပါတယ်။ဒါပေမဲ့ဒီအကျိုးသက်ရောက်မှုကိုအချိန်တိုအတွင်းမှာမြင်နိုင်မှာမဟုတ်တဲ့အတွက်ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတွေကိုအချိန်အတော်ကြာအောင်ပုံမှန်လုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ဒီစာအုပ်မှာစာရေးသူကမှတ်ဉာဏ်ကိုတိုးတက်စေနိုင်မယ့်လေ့ကျင့်ခန်းပုံစံတွေကိုလည်းအကြံပေးထားပါသေးတယ်။မှတ်ဉာဏ်ကိုတိုးတက်စေနိုင်မယ့်အကောင်းဆုံးနည်းလမ်းကတော့ရှေ့ခန်းတွေမှာပြောခဲ့သလိုပဲ။cardiovascular လေ့ကျင့်ခန်းတွေနဲ့ strength လေ့ကျင့်ခန်းတွေကိုအလှည့်ကျဆောင်ရွက်ပေးဖို့ပဲဖြစ်ပါတယ်။မှတ်ဉာဏ်ကိုလေ့ကျင့်ပေးဖို့အကောင်းဆုံးအချိန်ကတော့တစ်ခုခုကိုမလေ့လာခင်နဲ့လေ့လာနေစဉ်အချိန်တွေပဲဖြစ်ပါတယ်။ဥပမာအားဖြင့်စန်းတရားဒါမှမဟုတ် golf ရိုက်တင်တာ၊ဖတ်စာအုပ်တွေကသင်ခန်းစာတွေလေ့လာနေတာ။နောက်ဆုံးပေါ် game တစ်ခုကိုကျွမ်းကျွမ်းကျင်ကျဲတက်မြတ်အောင်လေ့ကျင့်နေတာအစရှိတဲ့အချိန်မျိုးတွေပေါ့။အဲ့လိုသင်ယူလေ့လာမှုပြုလုပ်နေချိန်တွေမှာကိုလည်းလူရှာအကားစားလုပ်ပေးခြင်းအပြင်မှတ်သားနိုင်စွမ်းပိုကောင်းလာပြီးတင်ယူလေ့လာမှုရဲ့ရလဒ်တွေကိုတိုးတက်ကောင်းမွန်စေနိုင်ပါတယ်။အကားစားဆိုတဲ့နေရာမှာလေလမ်းလျှောက်တာတို့အနည်းပြတာတို့လိုလေ့ကျင့်ခန်းမျိုးနဲ့တင်လွန်လောက်ပါတယ်။လေ့ကျင့်ခန်းတွေကိုပြင်းပြင်းထန်ထန်အလွန်အကျွံလုပ်စရာမလိုပဲပုံမှန်တသက်မထဲတာလှုပ်သွားဖို့ကသာအရေးကြီးပါတယ်။တကယ်လို့လေ့ကျင့်ခန်းတွေကိုအလွန်အကျွံဆောင်ရွက်မိရင်တော့ stress response တွေကအရင်ကထက်ပိုတိုးလာမှာဖြစ်ပြီးမျက်ညံကျဆဲမှုကိုပိုပြီးဆိုးရွားလာစေမှာဖြစ်ပါတယ်။အခုဆက်ပြီးလေ့ကျင့်ခန်းတွေဆောင်ရွက်ခြင်းဟာလူတွေရဲ့အာရုံစူးစိုက်မှု concentration တွေကိုဘယ်လိုမြင့်တင်ပေးနိုင်တယ်လဲဆိုတာကိုဆက်လက်ဖော်ပြသွားပါမယ်။ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေကအာရုံစူးစိုက်နိုင်စွမ်းကိုပိုပြီးကောင်းမွန်လာစေတဲ့ပထမအချက်ကတော့စူညံတန်တွေကိုဖယ်ထုတ်နိုင်မှုဆိုရင် noise cancelling ability ဖြစ်ပါတယ်။တကယ်လို့လူသားတွေရဲ့အုံနောက်ထဲကိုအထင်ရှိသဖြင့်စူညံတန်တွေအများကြီးဝင်ရောက်နေတာပါ။အဲ့ဒီစူညံတန်တွေကိုထိန်းချုပ်ပေးတာကတော့အုံနောက်ရဲ့အရှိတ်အပိုင်းဖြစ်တဲ့ frontal lobe ပါပဲ။အုံနောက်ထဲကိုဝင်လာနိုင်တဲ့အတားဆီးအနှောက်အယှက်တွေကို frontal lobe ကရှင်းလင်းပြီးစူညံမှုတွေကိုစစ်ထုတ်ပေးတဲ့အတွက်အာရုံစူးစိုက်မှုရရှိခြင်းဖြစ်ပါတယ်။လင်းကျင်ခံပုံမှန်လုပ်သူတွေရဲ့ frontal lobe ဟာအုံနောက်ရဲ့တခြားအစိတ်ပိုင်းတွေနဲ့ချိတ်ဆက်မှုပိုကောင်းလာပြီးတခြားအစိတ်အပိုင်းတွေကိုပိုင်ပိုင်နိုင်နိုင်ထိန်းချုပ်နိုင်လာပါတယ်။ဒါကြောင့်ကိုယ်ကိုယ်ရဲ့လင်းကျင်ခံတွေဆောင်ရွက်ခြင်းဟာအုံနောက်ရဲ့အကြီးမားဆုံးအစိတ်ပိုင်းတွေကတစ်ခုဖြစ်တဲ့ frontal lobe ကိုမယုံနိုင်စရာတိုးတက်ကောင်းမွန်စေတယ်လို့ပြောရမှာပါပဲ။ဒါပေမဲ့ဒီလိုရမ်းလက်ကိုအချိန်တိုအတွင်းမှာတော့ရနိုင်မှာမဟုတ်ပါဘူး။လေ့ကျင့်ခန်းတွေကိုကောက်ရိုးမိလို့ခဏတာလုတ်ကန်ယုံနေတော့ထူးခြားတဲ့အကျိုးရလက်တွေကိုတွေ့ရမှာမဟုတ်ဖိရေရှည်ဆွဆွမြဲမြဲလုံဆောင်မှသာရလက်ကောင်းတွေကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်။ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေကအာရုံစူးစိုက်မှုကိုတိုးတက်စေတဲ့ဒုတိယနည်းလမ်းတစ်ခုကတော့ဒိုပါမင်းလို့ခေါ်တဲ့ပျော်ရွှင်မှုစေလုံး happy pill တွေကိုထုတ်ပေးခြင်းဖြစ်ပါတယ်။ဒိုပါမင်းဟာစိတ်ကိုပျော်ရွှင်စေပြီးအာရုံစူးစိုက်မှုကိုပိုကောင်းစေတဲ့ဓာတ်ရုပ်ပစ္စည်းတစ်ခုပါပဲ။ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတစ်ခုဆောင်ရွက်ပြီးချိန်မှာဒိုပါမင်းပမာဏမြင့်တက်လာတတ်ပြီးဒီအနေအထားကိုနိုင်အတော်ကြာအောင်ထိန်းထားနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်လေ့ကျင့်ခန်းတွေလှုပ်ဆောင်ပြီးချိန်မှာပိုပြီးအာရုံစူးစိုက်နိုင်လာတာ၊ဉာဏ်ရည်ထက်မြက်လာတာ၊စိတ်လက်ပေါ်ပါလာတာတွေကိုခံစားရမှာဖြစ်ပါတယ်။ဆိုင်ရီတူဟန်ဆန်ကတော့လေ့ကျင့်ခန်းတွေကိုမနက်ခင်းမှလှုပ်ဆောင်တာဟာအယုံဆိုင်နိုင်စွမ်းကိုပိုကောင်းမွန်စေနိုင်တယ်လို့အကြံပြုထားပါတယ်။အကြောင်းကတော့လေ့ကျင့်ခန်းကြောင့်ရရှိလာမယ့်အယုံစူးစိုက်နိုင်စွမ်းတွေဟာအချိန်ကြာလာတာနဲ့အမျှတဖြည်းဖြည်းလျော့နေလာမှဖြစ်လို့ပါပဲ။ဒါကြောင့်မနက်ပိုင်းမှာလေ့ကျင့်ခန်းလုပ်ထားမှသာအယုံစူးစိုက်မှုကိုပိုပြီးလိုအပ်တဲ့နေခင်းဘက်မှာအကျိုးရလက်ခံစားနိုင်မှဖြစ်ပါတယ်။တကယ်လို့ပြေးနိုင်နေဆိုရင်လမ်းလျှောက်မဲ့အစားပြေးပါ။တစ်ခါပြေးရင်လည်းအနည်းဆုံးမိနစ်20လောက်ပြေးပါလို့စာရေးသူကဆိုပါတယ်။ကို့အနေနဲ့လေ့ကျင့်ခန်းကိုပိုပြီးအားစိုက်နိုင်လေလေအုံနောက်ကနေဒိုပါမင်းထုတ်လွှတ်တဲ့ပမာဏကလည်းပိုများလာလေလေဖြစ်ပါနေ။ဒါပေမဲ့အာရုံစူးစိုက်နိုင်စွမ်းကောင်းလာစေဖို့အတွက်အချိန်တစ်ခုပေးရမှာဖြစ်တဲ့အတွက်လက်မလျှော့လိုက်ဖို့တော့လိုအပ်ပါတယ်။ရှေ့မှာဖော်ပြခဲ့တဲ့အကျိုးကျေးဇူးတွေအပြင်ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေဟာလူတွေရဲ့စမ်းသစ်တည်ထွင်နိုင်စွမ်း creativity ကိုလည်းတိုးတက်လာစေပါသေးတယ်။ဒီအချက်ကိုလည်းနည်းနည်းထပ်ပြီးလေ့လာကြည့်ရအောင်ပါ။တည်ထွင်စမ်းသစ်မှု creativity ဆိုတာဘယ်လိုဖြစ်ပေါ်လာသလဲ။တီထွင်စမ်းသစ်မှုလို့ခေါ်နိုင်တဲ့အရာတစ်ခုဟာစမ်းသစ်မှုလည်းရှိရမှာဖြစ်သလိုအတိတ်ပဲရှိပြီးအသုံးဝင်တဲ့အရာတစ်ခုလည်းဖြစ်ဖို့လိုပါတယ်။တနည်းအားဖြင့်ပြောရရင်တော့အုံနောက်ဟာတီထွင်စမ်းသစ်မှုတွေလုပ်ဖို့အတွက်ပုံမှန်တွေးခေါ်မှုပုံစံ fixed mindset တဲ့ကနေဖောက်ထွက်နိုင်ရမှာဖြစ်သလိုအချက်အလက်တွေကိုကြိုးချောင်းစီလျောအောင်ချိန်ဆက်တွေးခေါ်နိုင်ရမှာလည်းဖြစ်ပါတယ်။
Dilo sende tuchu nai muha, onna dega, friend de love ne, thalamas to ye lo sanjadu ne sasane bani, thalamas ha, onna ye yeze, fedant kulu pipi, palo a tepe murigo, onna te oin kame, sorao, yuce sise pe bani, thalamas ye, a te alet yuce sise mugo, a tika tapan kuni pit hangaro, dopame mami, dopame lebe milare a kama, thalamas tango, a tepia muri miati, petan wayon lana mari. အချက်အလက်တွေများများဝင်ရောက်လာလေလေအရာဝတ္ထုတွေကိုမတူညီတဲ့ရှုထောင့်တွေကနေမြင်နိုင်လာလေလေဖြစ်ပြီးစမ်းသက်ဖန်တီးနိုင်စွမ်းနေပိုကောင်းလာလေဖြစ်ပါတယ်။ဒီနေရာမှာတစ်ခုတတိထားမှာကတော့ဒိုပါမင်းပမာဏနေလွန်ခြင်းဟာလည်းမကောင်းသလိုမျှလွန်ခြင်းဟာလည်းမကောင်းဘူးဆိုတဲ့အချက်ပါပဲ။ဒိုပါမင်းလွန်ခဲ့ပြီးအုံနာဟာ ဥပမာအားဖြင့်စိတ်ကစင်ကလေးများတဲ့ဒစ်အော်ရာဖြစ်နေသူတွေဟာများပြားလုံးတဲ့လှုံ့ဆော်မှုတွေကြောင့်မှဘေဟာကအဆက်အမက်လဲဆိုတာကိုမဝေခွဲနိုင်ဖြစ်နေတတ်ကြပါတယ်။ဒါပေမဲ့အုံနောက်ရဲ့အဆက်အပိုင်းတိုင်းကသူတို့ရဲ့လုပ်ငန်းဆောင်တာတွေကိုကောင်းကောင်းလှုံ့ဆော်နိုင်နေရင်တော့ဒီလိုအချက်လက်တွေအမြောက်အများရရှိခြင်းဟာအုံနောက်အတွက်ဝင်တော့ဝင်ဖို့မဖြစ်စေဘဲအကျိုးရှိစေနိုင်ပါတယ်
Tesco ဖြစ်ပေါ်လာစေပါတယ်။ဒါကြောင့်လည်းနာမည်ကျော်ဂျပန်လူမျိုးစာရေးဆရာဟာရူကိမူရာကာမီကကိုလဲလှူရှာလေ့ကျင့်ခန်းတွေဟာစာရေးသားအစဉ်နဲ့ဖန်တီးနိုင်စွမ်းတွေအတွက်အရေးပါတယ်လို့ဆိုခဲ့ခြင်းဖြစ်ပြီးသူကိုယ်တိုင်လည်းအပြည့်လေ့ကျင့်ခန်းကိုနှစ်ပေါင်းများစွာလှူဆောင်ခဲ့တာဖြစ်ပါတယ်။ အပြည့်လေ့ကျင့်ခန်းသို့မဟုတ်ပြည့်ကျင့်တဲ့အလားတူရဲ့လေ့ကျင့်ခန်းတွေဟာစမ်းသက်တီထွင်နိုင်စွမ်းတွေကိုတိုးတက်စေတဲ့အကောင်းဆုံးလေ့ကျင့်ခန်းတွေပါပဲ။လမ်းလျှောက်ခြင်းဟာအကျိုးရှိပေမယ့်ပြေးတာလောက်တော့ထိရောက်မှုမရှိတာကိုတွေ့ရပါတယ်။မိနစ်20-30လောက်အပြည့်လေ့ကျင့်ခြင်းကနေရရှိလာနိုင်တဲ့တီထွင်စမ်းသက်နိုင်စွမ်းဟာနှစ်နာရီလောက်ထိကြာရှည်ခံနိုင်ပါတယ်။အဲ့လိုနာရီအနည
ကိုထပ်လုပ်ပေးရပါလိမ့်မယ်။ဒါကြောင့်လည်းဆိုင်းဆရာမူရာကာမီကနေ့စဉ်အပြည့်လေ့ကျင့်ခန်းလုပ်နေခြင်းဖြစ်ပါတယ်။ဒါပေမဲ့လေ့ကျင့်ခန်းတွေကိုလိုအပ်တာထပ်ပို့ပြီးအပြည့်အထန်လုပ်ရင်တော့ကိုလိုချင်တဲ့ရလဒ်ကိုမရနိုင်ပဲဖြစ်တတ်ပါတယ်။ဒါကြောင့်လေ့ကျင့်ခန်းတွေကိုခြေကုန်လက်ပန်းကျတဲ့အထိမလုပ်မိဖို့လည်းတတိထားရပါလိမ့်မယ်။ဒီစာအုပ်ရဲ့အဆုံးသတ်မှာအုံနောက်ကျမ်းမှာဖွင့်ပြိုးစေတဲ့လေ့ကျင့်ခန်းတွေနဲ့ပတ်သက်ပြီးအားလုံးခြုံငုံနိုင်တဲ့အချက်လက်တွေကိုစာရေးသူကမျှဝေပေးထားပါတယ်။ပထမဆုံးအချက်ကတော့ခြေထောက်တွေကိုလှုပ်ရှားဖို့ဖြစ်ပါတယ်။ကိုလှမ်းလိုက်တဲ့ခြေလှမ်းတိုင်းဟာအုံနောက်အတွက်အကျိုးရှိစေနိုင်တယ်ဆိုတာကိုအမြဲတတိယပါ။ဒုတိယအချက်ကတော့လေ့ကျင့်ခန်းဆောင်ရွက်တဲ့အချိန်အတိုင်းတာနဲ့အချိန်ရည်အတွက်ဖြစ်ပါတယ်။ရလက်ကောင်းတွေရရှိဖို့ဆိုရင်အနည်းဆုံးမိနစ်30လောက်လေ့ကျင့်ခန်းလှုပ်ဆောင်ဖို့လိုအပ်ပါတယ်။ပိုပြီးကောင်းမွန်တဲ့ရလက်တွေရနိုင်ဖို့အတွက်ဆိုရင်တော့တစ်ပတ်မှာ3ချိန်နဲ့တစ်ခါလှုပ်ရင်45မိနစ်ခန့်လှုပ်ဆောင်ဖို့လိုအပ်ပါတယ်။တတိယအချက်ကတော့လေ့ကျင့်ခန်းအမျိုးအစားဖြစ်ပါတယ်။သွေးလက်ပတ်မှုကိုကောင်းမွန်စေတဲ့ cardiovascular လေ့ကျင့်ခန်းတွေကိုအဓိကပြုလုပ်ပေးရမှာဖြစ်ပြီးသက်လုံကောင်းစေတဲ့လေ့ကျင့်ခန်းတွေကိုလည်းထည့်သွင်းပေးဖို့မမေ့တင်ပါဘူး။ကြွက်သားတန်မာစေတဲ့ strength လေ့ကျင့်ခန်းတွေကိုလည်းအလင်းသင့်တယ်လို့ပြုလုပ်ပေးရမှာဖြစ်ပါတယ်။စတုထအချက်ကတော့ရေရှည်၊ဇွဲရှိရှိနဲ့လေ့ကျင့်ခန်းလုပ်ဖို့ဖြစ်ပါတယ်။အုံနောက်ကိုပြန်လည်ပြုပြင်တည်ဆောက်ခြင်းဟာအချိန်ယူရတဲ့လုပ်ငန်းတစ်ခုဖြစ်တဲ့အတွက်နှစ်ဝက်ချောင်းလာလာပုံမှန်ဆွေးမြေ့ပြီးလေ့ကျင့်ခန်းလုပ်သွားမယ်ဆိုရင်တိတာတင်ရှားတဲ့ပြောင်းလဲမှုတွေကိုခံစားလာမှာဖြစ်ပါတယ်။အဓိကကတော့ exercise လို့ခေါ်တဲ့ကြော်ရှင်မှုအစိလုံးလေးတွေကိုနေ့စဉ်နေ့တိုင်းတောက်သုံးပေးဖို့ပါပဲ။ညီကုန်းချုပ်အနေနဲ့ပြောရမယ်ဆိုရင် The Real Happy Place အောင်မှာကိုလက်လုံရှာလေ့ကျင့်ခန်းတွေဟာအုံနောက်နဲ့စိတ်ပျော်ရှင်မှုကိုဘလို့အကျိုးပြုစေတယ်ဆိုတဲ့အချက်တွေကိုလေ့လာဖတ်ရှုခဲ့ကြပြီးပါပြီ။ဒီစာအုပ်ရဲ့ပထမကမ်းမှာကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေလှုပ်ဆောင်ခြင်းဟာအုံနောက်ကိုဘာကြောင့်ကျန်းမာစေလဲဆိုတာကိုလေ့လာခဲ့ရပါတယ်။ဒုတိယအခန်းမှာတော့စိတ်ပြေစီမှုကိုလျှော့ချစေနိုင်ဖို့ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေကဘလို့အထောက်အကူပြုတယ်ဆိုတာကိုဖော်ပြခဲ့ပါတယ်။တတိယအခန်းမှာတော့ကိုလက်လှုပ်ရှားမှုကစိတ်ကြဝေဒနာတွေကိုတတ်တာစေနိုင်ကြောင်းလေ့လာခဲ့ရမှာဖြစ်ပါတယ်။နောက်ဆုံးအခန်းမှာတော့ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေကစိတ်ပိုင်းဆိုင်ရာစွမ်းဆောင်ရည်တွေဖြစ်တဲ့မှတ်ဉာဏ်အာရုံစူးစိုက်နိုင်စွမ်းနဲ့တည်ထွင်ဆန်းသစ်နိုင်စွမ်းတို့ကိုဘလို့အကျိုးသက်ရောက်မှုရှိစေနိုင်တယ်ဆိုတာလေ့လာဖတ်ရှုခဲ့ရမှာဖြစ်ပါတယ်။